မတ်လ၂ရက်ဗုဒ္ဓဟူးနေ့ကစစ်နီကိုဝင်ရောက်တိုက်ခတ်ခဲ့တဲ့အပြင်းဖုံတိုင်းကြောင့်ပင်မရေလောင်တမန်ရဲ့စိုးရင်ရေမှတ်ကိုရှော့ချခဲ့ရတဲ့အတွက်ဩစတြေးလျအရှေ့ဘက်ကန်ယူရန်ရှိမြို့များအတွင်ရေလွှမ်းမိုးမှုတွေဖြစ်ပွားခဲ့ပါတယ်။လသာဆောင်နဲ့ခေါမိုးတွေထိအောင်ရေတက်လာခဲ့တာကြောင့်လူပေါင်းတောင်းနဲ့ချီပြီးဘေးလွတ်ရာကိုရွှေ့ပြောင်းခဲ့ကြရပြီးသတင်းတစ်ပတ်ကြာကပ်ဘေးတစ်ခုအတွင်းသေဆုံးသူ12ဦးထိမြင့်တက်လာခဲ့ပါတယ်။အရန်ကြောက်စရာကောင်းပါတယ်။အသက်ဆုံးရှုံးမှုတွေအရန်များတယ်လို့ရေလွှမ်းမိုးမှုဒဏ်ခံစားခဲ့ရတဲ့လင်းမိုးမျိုးမှာတက်ရမြောက်တေဆုံးသူကိုအတည်ပြုပြီးနောက်ညူးဆော့ဝေးပြည်နယ်လက်ထောက်ဝန်ကြီးချုပ်ပေါ်တိုးကပြောကြားခဲ့ပါတယ်။ Queensland ကိုဝင်ရောက်တိုက်ခတ်ခဲ့တဲ့မုန်တိုင်းဟာတောင်ဘက်ကိုရွေ့လျားလာပြီးမိုးရေကြီးအများပြားရွာချခဲ့တာကြောင့် Australia ရဲ့အကြီးဆုံးမြို့ဖြစ်တဲ့ Sydney အပါအဝင်ညူးဆော့ဝေးမှာရေလွှမ်းမိုးမှုသတိပေးချက်တွေထုတ်ပြန်ခဲ့ရပါတယ်။ဒီနေ့တော့ Sydney ကိုအာရုံစိုက်နေရတယ်။မွန်လွဲပိုင်းကနေညပိုင်းနဲ့မနက်ပြန်ထိအောင်မိုးတဲထန်စွာရွာသွန်းမယ်လို့မျှော်လင့်ထားပါကြောင်းတူးကသတင်းစာရှင်းလင်းပွဲမှာသတိပေးခဲ့ပါတယ်။ Sydney မြို့ရဲ့အနောက်တောင်ဘက်ရှိ Warragamba ရေလောင်တမန်ဟာစိုးရင်ရေအမှတ်ကိုရောက်ရှိနေတာကြောင့်ဗိုလ်ဒူးနေအစောပိုင်းကရေအချို့ဖြန့်ချခဲ့ရကြောင်းတူးကပြောကြားခဲ့ပါတယ်။အန်ဒီရရှိနေတဲ့ဒေသခံတွေကိုသူတို့ပြေးခိုင်းတဲ့အချိန်မှာပြေးကြဖို့၎င်းကထက်လောင်းသတိပေးထားပါဗျ။ခမရတို့အိမ်တကားတွေကိုလာခောက်ပြီးထွက်ပြေးခိုင်းတဲ့အခါကျေးဇူးပြုပြီးဘာမှစောရကမတက်ပဲထွက်ပြေးပါလို့တူးကဒေသခံတွေကိုပန်ကြားထားပါဗျ။